လက်တလုံးကကျွန်တော်ကျွန်တော်ရဲ့ဆိုလိုလေးအတွက်ကြိုးစားနေပါတယ်ပြီးတော့ဒီလိုပွဲလေးဆိုဖြစ်တယ်ပြီးတော့သဖောနဲ့လည်းချင်းနေလောက်ဖို့ရှိပါတယ်ပြီးတော့ခရီးတွေသွားဖြစ်နေပါကျွန်တော်မမီလောက်ကတော့အဆွေးသချင်းလေးတွေပဲများပါတယ်ပြီးတော့အရင်ကွဲထွက်သွားမဲ့ပုံစံတော့မဟုတ်ပေါ့နော်မှဒါပေမဲ့ကျွန်တော်လည်းကျွန်တော်အခုကြိုက်နေတဲ့ပုံစံမျိုးလေးရဲ့ပရိသတ်လည်းလက်ခံကြိုက်မဲ့ပုံစံမျိုးလေးလို့ထင်ပါတယ်ဟုတ်အဲ့လေးပါတယ်ဟုတ်အဲ့တော့အများကြီးတော့ရှိရမှာဒါပေမဲ့အထက်ကနေကျွန်တော်အခု arrange ပြန်လုပ်နေကြတဲ့အခြေအနေပေါ့နော်ဟုတ်ကဲ့ဟုတ်ဘယ်လိုမျိုးကျွန်တော်စီရောက်လာတာလည်းအဲ့လိုအဆွေးသချင်းလေးတွေရဲ့ပြီးတော့ကျွန်တော်ကလည်းအဲ့ပုံစံမျိုးလေးဆိုရသဘောကျတာရဲ့နှစ်ခုပေါင်းလိုက်တော့အဲ့လိုလေးဖြစ်သွားတယ်ထင်ပါတယ်ဟုတ်မြင်ပါတယ်ဘာလို့လဲဆိုတော့ဘောနောဒီ message ကိုအားပေးထားတဲ့ပရိသတ်တွေကဒါမျော်လင့်ထားမှာပဲဘောနောအများကြီးကိုကိုယ်တိုင်လည်းအဲစိတ်မပြတ်သောအကောင်းဆုံးလို့ကြိုးစားနေပါတယ်လို့ဟုတ်အခုဘောနောနောက်ပိုင်းမပြောလို့ဆိုတော့တယောက်ကခွေထုတ်တဲ့ချိန်မှာခွေရောင်းအားကတကယ်တမ်းပြောရလို့ရှိရင်တော့ထုတ်လို့သူတွေရောဆိုတော့တွေရောသိပါတယ်တော်တော်ကြီးကိုကြနေပြီဘောနောဒါပေမဲ့လည်းအော်ဆိုရီရတာကိုယ့်ရဲ့မှတ်တိုင်လေးတခုဖြစ်ချင်တဲ့အတွက်ဒါစူးစမ်းပြီးလုပ်ကြရတယ်။ဒါပေမဲ့ဘလူရဲ့တရားလဲဆိုလို့ရှိရင်တော့ကျွန်တော်ကတော့အခုလိုပွဲလေးတွေဆိုဖြစ်တယ်။အဲပြီးတော့အခုလို digital ဘက်သွားနေပြီပေါ့နော်။အဲတော့ digital ကနေပြီးတော့ပဲပြန်ပြီးတော့ပြန်ဖောက်တဲ့ပုံစံပဲပြန်လုပ်ရတာပေါ့နော်။အဲကြတော့အခုလည်းပရိသတ်တွေကလည်း digital ဘက်ပဲလိုက်ပြီးတော့အားပေးနေကြတယ်တွေ့ရပါတယ်ဟုတ်